မိဘတွေကိုမင်းတို့ခိုင်းခဲ့တဲ့ကံတွေကမင်းတို့တက်တက်လုံးသူများနိုင်ငံမှာသွားပြီးတော့အလုပ်ကျွေးပြပါလေဝိဆိုတာဘဝမကူဘူးကွာတာဝင်းမှုဝိပြရင်တာလင်းချိတ်ဝိလဲတဲ့တာဝင်းမှုဝိဆိုတာမိဘဝိသားသမီးဖြစ်တဲ့ချင်းသားသမီးဝိတပည့်တွေရှိတဲ့ချင်းတပည့်ဝိဝတရားတွေရှိလားမရှိဘူးလားကိုက်တပည့်ဝတရားဘယ်နှပါဒါတွေတော့ဟာပြောကြပါဦးဟာညညာထကြွားသုံးမနာယူလာမှုကြိုစီထန်နီးလှုပ်ကျွေးတင်ထွေးအံရောလားတင်တွေးတင်ပြီးရင်တွေးရမယ်ဒီဘာသာပြီးရင်အံရမယ်ဆိုတော့ရွတ်ဆိုခိုင်းတာနော်ရွတ်ဖက်တဲ့စခိုင်းတာနော်ရွတ်ဆိုတာဒီပရိသတ်တွေကိုထုတ်ပြောရတဲ့တတိရှိတာပြောပညာနဲ့ပတ်သက်ရင်လေသာသမီကျင့်ဝတ်ကြဘာနှမျိုးတဲ့တော့ကျွေးမွေးမပြတ်ဆောင်ရွက်စီမံဝေခံထိုက်စေတူမြဝေ၍စောင့်လီမျိုးတဲ့ဝန်ငါးပဲကျင့်ပွဲသားလို့ကျွေးမွေးမပြတ်မင်းတို့ကျွေးတယ်မိဘကိုကျွေးနိုင်လောက်တဲ့ပညာမင်းတို့ရှိပြီမင်းတို့မှာတောင်းစားတဲ့ပညာပဲတက်အမေဘလို့အဖေဘလို့နဲ့တောင်းစားတတ်တဲ့ပညာပဲတက်ကျွေးနိုင်တဲ့ပညာကိုခဏတာမင်းတို့အခုရဲ့မှာမကျွေးနိုင်ရင်ကူဟာအဲ့လိုသူအဲ့လောက်လေးတော့လှုပ်ဟာမကျွေးနိုင်ရင်တော့ကူဟာအဲ့ဒါဘုံဘုံတို့နိုင်ငံရဲ့ပညာရေးက economic education ကိုသင်မပေးဘူးကွာပြဿနာရှိတခြားနိုင်ငံမှာ basic level မှာအဓိက economic education ကိုသင်တယ်ဥပမာဂျပန်မှာလူကြီးတန်း100ဘုံ290ဘုံတန်း120ကျော်ရှိတယ်ဂျပန်မှာလူကြီးတန်း120ကျော်ရှိတယ်ထမင်းစီတစီချင်းစီတိုင်းအစားမပိုးအောင်အဲဆိုတော့လူကြီးတန်း120ရှိတယ်တယောက်ကိုထမင်းစီပို့တယ်ဆိုရင်ထမင်းစီပေါင်ဘယ်လောက်ပြည့်တန်း120ထမင်းစီပေါင်တန်း120ကဒီထက်လူကြီးထမင်းကျွေးလို့ရအနည်းဆုံးဒီဘက်တစ်ချမ်းလုံးကျွေးလို့ရတော့ဒီဘက်တစ်ချမ်းလုံးကျွေးလို့ရတစီချင်းစီရဲ့တန်ဖိုးကိုသိအောင်တင်ပေးထားတယ်အစ္စရေးကျတော့ရေတစ်ဆက်ချင်းစီရဲ့တန်ဖိုးကိုသိအောင်တင်ပေးတာတို့နိုင်ငံကျတော့ဘုံဘုံလောဘာမှတန်ဖိုးသိအောင်တင်ပေးမထားဘူးမိသားစု9ယောက်ရှိတဲ့အိမ်က9ယောက်စာချက်2ယောက်စာအပိုပဲဒါကြောင့်ဘုံပြောတယ်မိသားစု9ယောက်ရှိတဲ့အိမ်က9ရက်စားတဲ့အစားအစာကို7ရက်ကြာစားရင်9ရက်စားလို့ရတယ်စီးတဲ့ရေသေးတဲ့ကတဲ့မိန်းမတွေကလည်းဒါမှမသိဘူးလေအိမ်တွင်းမှုလို့သိမ့်ထုတ်တယ်ကြဘာမှမသိတဲ့အခါသားသမီးကိုဘယ်လိုထင်းကြအောင်ကောင်းမသိကျွေးမွေးမပြတ်မိဘတွေကိုဘယ်လိုကျွေးမွေးနိုင်တဲ့မင်းတို့မှာပညာတွေရှိထားမလဲဆောင်ရွက်စီမံမိဘတွေရဲ့လုပ်ငန်းတွေကိုဘယ်လိုကူညီမလဲဒါတို့ဆိုမေးကြည့်အောင်မင်းတို့မိဘတွေဘာလုပ်ကြအိမ်မှာဈေးရောက်တဲ့မိဘတွေမရှိဘူးလားဈေးရောက်ကူလားဈေးတိုင်းရှိတဲ့ဟာတော့မင်းတို့လိုချင်တာဖြုတ်သွားဟုတ်လားဈေးရောက်တော့မကူဘူးနော်အဲ့ဒါတော့နိုင်ငံတကာမှာ home education တော့ economic education ကိုသိချတဲ့ဒါကြောင့်သမင်းစားတဲ့နေရာရေသုံးတဲ့နေရာမိဘကူတဲ့နေရာနော်ဝေမှာဆိုကလေးလေးတစ်နှစ်သမီးလေးကန်တဂရန်ကိုပို့လိုက်ပြီရောက်သွားပြီတစ်နှစ်ဆိုရင်သူကကြောင်မတက်နေရတဲ့ဆိုရအစီအစဉ်ရခေကြီးရောက်သွားအဲ့ကလေးလေးကိုကြောင်းပြန်လာမိဘတွေကဂသွန်းရက်ချိုးနိုင်ပြီဆိုဂသွန်းရက်ချိုးတဲ့ဟာကိုသင်ပေးရအမေလုပ်တဲ့သူကိုဒီသမီးကကဲကူရအဲ့လိုမျိုးလေးနဲ့အိမ်မှာမိဘကိုကူရတဲ့အလေးချင်းကိုကြောင်းပညာရေးနဲ့ပါတွဲပြီးသင်တာကွာသူတို့နိုင်ငံတွေတိုးတက်တာမပြောနဲ့ home education economic education ကိုနားလဲတယ်တို့နိုင်ငံမှာဘာမှနားမလဲ